ပြည်သူများအားလုံးမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပြည်သူများကိုဒီကနေ့မှာတော့ဖေဖော်ဝါရီလ10ရက်နေ့တွင်တောက်ကြတာသမီးတွေရဲ့ဆောင်းရံရှောင်းရံအခြေအနေတွေကိုဖော်ကြပြသွားတယ်ဆရာအောင်ခင်မြတ်တိုက်ကြီးရဲ့ဟောကြားချက်တွေကိုပြန်လည်လွတ်တင်ပြဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်ဗမာမင်းနိုင်ငံအတွက်ဘီရင်အောင်ခင်မြတ်ဖြစ်ပါတယ်ဒီတစ်ပတ် ဖေဖော်ဝါရီတရက်ကနေပြီးတော့9ရက်နေ့အထိတောက်ကြနေမူဖာသူများတောက်ကြတာတမီများအတွက်တပတ်တာယူတော့မင်္ဂလာဟောဆန်းဟောကြားပေးသွားမှာဖြစ်ပါတယ်ဒီတစ်ပတ်တွင်မှာတော့တောက်ကြနေမူဖာသူများဟာငွေကုန်မယ်ငွေလက်ထက်ရှိရင်ရှိတဲ့ငွေကထောက်ပို့တာဆိုနေတယ်ငွေကုန်တတ်တယ်လူမောတတ်တယ်လောက်တိုင်းလည်းမဖြစ်ဘူးဖြစ်နေတဲ့ရက်တွေဖြစ်တယ် အဲ့တော့ကျွန်တော်တို့ရင်းနှီးမြှုပ်နှံတာတွေဆိုမလို့သိရင်လုပ်ငန်းတက်တွေစရဲဆိုရင်ကျွန်တော်မစသိရင်အဲ့လိုပြောင်းရွှေ့တာတွေလုပ်မယ်ဆိုရင်ကျွန်တော်မတောင်းရှိတဲ့အခြေအနေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးမှာကျွန်တော်တို့ပုံမှန်လေးပဲညင်ပြီးသွားနေတယ်ရှေ့ကိုတွေးမယ်ဆိုရင်ကျွန်တော်ကြောက်တဲ့ပြောကြတယ်လို့ဖြစ်သွားတတ်တယ်အဲ့တော့ငွေကုန်လူမောပြီးလုပ်တိုင်းမဖြစ်တဲ့အတွက်အဲ
ဘောနော်အသူဖွင့်ရပြောဆိုတာမျိုးတွေမလုပ်တဲ့ရက်တွေဖြစ်တယ်အဲ့တော့ဒီရက်တွေထဲမှာတော့တန်ကောင်းတယ်လို့ပြောလို့မရတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာတော့ဘာတွေနဲ့ပတ်သက်ရင်ကိုယ်တကောင်းလဲဘာတွေနဲ့ပတ်သက်ရင်အကျိုးရှိတယ်ဘာတွေအကိုယ်အတွက်အဝင်ရတယ်ရှိတယ်ဆိုတော့အမွေနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဖုန်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေမြေနဲ့ပတ်သက်တဲ့ကိစ္စမျိုးတွေပေးလို့ပြောင်းလို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေကျွန်တော်ဓာတ်ဆီလိုဒီဇယ်တို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေပရိဘောကပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေဖုန်းကြီးတို့ဆရာတော်တို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေအဲ့တော့အဝတ်ထည်နဲ့ပတ်သက်တဲ့ကိစ္စတွေဓာတ်ဆီလိုဒီဇယ်တို့နှမ်းတို့နဲ့ပတ်သက်တဲ့ကိစ္စတွေလျှက်စစ်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေတတထုပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေဓာတုပိဒါပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေဓာဝန်တံခွန်နဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒီကိစ္စနဲ့ပတ်သက်ရင်တော့အကျိုးရှိအောင်မြင်ပြီးအဲ့ဒီကိစ္စနဲ့ပတ်သက်ရင်တော့ကိုယ့်အတွက်ကောင်းတဲ့ဟာတွေဖြစ်ပါတယ်အဲ့တော့အဲ့ဒါတွေကအကျိုးရှိအောင်မြင်ပြီးကောင်းနေပြီးတော့ကျွန်တော်တို့ဘာတွေနဲ့ပတ်သက်ရင်တော့တရီထားရလဲဆိုတော့ကြောင်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေငါးနဲ့ပတ်သက်တဲ့ကိစ္စမျိုးတွေကွန်ပျူတာကင်မာနဲ့ပတ်သက်တဲ့ကိစ္စတွေအလူမင်္ဂလာနဲ့ပတ်သက်တဲ့ကိစ္စမျိုးတွေနောက်ကြက်တို့ကုန်းတို့ခြံတို့ကြံတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေငရုတ်နဲ့ပတ်သက်တဲ့ကိစ္စမျိုးတွေကိုင်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအသီးနှံနဲ့ပတ်သက်တဲ့ကိစ္စမျိုးတွေတွတ်တန်တက်တန်နဲ့ပတ်သက်တဲ့ကိစ္စမျိုးတွေရေထွက်ကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအတန်တို့ဂီတာတို့နဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒီကိစ္စတွေကိုကျွန်တော်လောက်ကင်မယ်ဆိုရင်တော့ကျွန်တော်သတိထားပြီးလောက်ကင်ဆောင်ရွက်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့တတိထားပြီးလုတ်ကန်ဆောင်ရမယ်ဆိုတော့ကိုယ်သက်တတ်တာမယ်တတိထားပြီးအဲ့ဒီကိစ္စတွေကိုတတိမထားဘဲနဲ့လုတ်ကန်ဆောင်ရမယ်ဆိုတော့အဲ့ဒီကိစ္စတွေကကိုယ်စိတ်နှောင့်ယှက်ပေးတတ်တယ်ဒုက္ခပေးတတ်တယ်မောင်မြင်းဖြစ်တတ်တဲ့ရက်တွေဖြစ်တယ်အဲ့တော့ဒီလိုရမျိုးတွေမှာတောက်ကြံနေမှုခွားသူများအတွက်ရောင်းနေတဲ့ပစ္စည်းတွေရှိလို့ကိုယ်ဆန်ရပဲဖြစ်ဖြစ်ကိုယ်အိမ်ရပဲဖြစ်ဖြစ်ကိုယ်ရှင်မျိုးပဲဖြစ်ဖြစ်ဒီလိုတောက်ကြံတာမျိုးအနေနဲ့ပေါ့နော်ဒီလိုရမျိုးမှာရောင်းနေတဲ့ပစ္စည်းတွေရှိတယ်ဆိုတော့ကျွန်တော်တို့ဘာလုပ်ရလဲဆိုတော့ဂျိုင်းငါးသီးတစ်လုံးဂျိုင်းငါးသီးစိတ်စိတ်မဲ့မဲ့ဂျိုင်းငါးသီးဖြင့်ပြီးတော့ជីជីတေးတေးဂျိုင်းငါးသီးတစ်လုံးနဲ့ကျွန်တော်ရောင်းနေတဲ့ပစ္စည်းတွေကိုကျွန်တော်တို့မယ်ထိမယ်ရိုက်မယ်ခောက်မယ်မီဆိုလည်းမီကိုပေါက်မယ်ပေါ့နော်အိမ်ဆိုလည်းအိမ်ကိုအိမ်ရောင်းနေတဲ့အိမ်ဆိုလည်းအိမ်ကိုပေါက်မယ်အဲ့တော့ဆိုင်ငယ်ရောင်းနေတဲ့ဆိုင်ငယ်ကိုခောက်မယ်ပေါ့အဲ့တော့ဒီလိုရမျိုးတွေမှာအဲ့ဒီတောက်ကြတာနမီကရောင်းနေတဲ့ပစ္စည်းတွေရှိရဆိုရင်ကျွန်တော်အခုပြောတဲ့ဂျိုင်းငါးသီးတစ်လုံးနဲ့တို့ထိရိုက်ခောက်ပေါက်ပေးမယ်ဆိုရင်ရောင်းနေတဲ့ပစ္စည်းတွေဝယ်မဲ့သူအမြန်လာပြီးအမြန်ရောက်ထွက်စေပါတယ်ခင်ဗျာအဲ့တော့ဒီလိုရမျိုးတွေမှာတော့အိမ်တော်ရောအခြေရောရှင်နေစရာရက်တွေလိုပဲပြောရမယ့်ရက်တွေဖြစ်ပါတယ်အဲ့တော့အကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေကိုသုံးနံပါတ်တွေရေးချက်မယ်အသုံးပြုမယ်ဆိုရင်တော့အကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေကတော့ခွန်ကားတုံညာလေးဆိုတဲ့ခန်းနံပါတ်တွေကအကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေဖြစ်ပါတယ်အဲ့တော့ကျမ်းမာရေးနဲ့ပတ်သက်ရင်တော့ဘာတွေတတိထားရဆိုကျွန်တော်ခါချီနဲ့ပတ်သက်တာတော့တတိထားရတယ်အဲ့တော့ဒီလိုရမျိုးတွေမှာအရေးကြီးအောင်ကိစ္စရှိလို့ကိုယ်အခန့်ညံ့နေကြည်ကျင်လို့ဆိုရင်တော့ဘာလို့ရလဲဆိုတော့တခြား20တာတခြား20တာကိုကျွန်တော်စီးနေတဲ့ရေတွေကိုသုံးမြှောက်ညှိုးပြီးစီးနေတဲ့ရေတွေကိုတခြား20တာကိုစီးနေတဲ့ရေတွေကိုညှိုးပြီးဆူတောင်းလိုက်မယ်ဆိုရင်ကိုယ့်အတွက်အခန့်ညံ့နေကြည်သွားမယ့်ရက်တွေဖြစ်ပါတယ်တော့ကြနေမှုပါလို့များတော့ကျမ်းမာချမ်းသာပျော်ရွှင်ကြပါစေ။ဆက်ပြီးကလေးចောင်းရကိုပြီးဆုံးသည့်ဒီချိန်ပြပြနာဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တူချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါရရှင်။ပရိသတ်များအလုံးမဲတာပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေရှင်။